ဒီကဘာကျော်ပုဂ္ဂိုလ်တွေမှာတူတာပါရှိတယ်။မက်ဒေါနာ၊အယ်တန်ဂျွန်၊ဂျနီဖာအန်ဒါဆန်၊နော်မီကမ်ဘယ်၊ပိုယဟန်မင်းကြီးနဲ့ရော်ဘီဝီလျံတို့မှာအဖြေတွေအမျိုးမျိုးရှိနိုင်ပါတယ်။ဒါပေမဲ့အဖြေတစ်ခုကတော့သူတို့အလုံးကားတိုင်းကိုဝတ်ဆင်ကြတာပါပဲ။ဒါဟာမမပါဘူးတကယ်ပဲလူတွေဟာဒီနေ့လက်ဝါးကတိုင်ကိုနှကတ်မှာလက်ကောက်မှာကော်လံကောက်တွေမှာဝစ်ဆင်ကြတယ်ဆေးမင်ကြောင်ထိုးကြတယ်လို့တောင်ထင်တယ်ဒါပေမဲ့အများဆုံးမြင်ရကြတာကတော့တယောက်ယောက်ရဲ့လေဘဲမှာရွှေကားတိုင်လေးငွေကားတိုင်လေးတစ်ခုဖြစ်ချိတ်ဆွဲထားတာတွေ့ရတယ်တခါတလေတစ်သားကားတိုင်လေးတစ်ခုဒါမှမဟုတ်တစ်သားကားတိုင်တစ်ခုဆွဲထားတာတွေ့ရတယ်ဒါလည်းဘာမှမမပါဘူးဒါပေမဲ့ကားတိုင်ဆိုတာတက်ဖြတ်ချင်းကိုပုံဆောင်တာကြောင့်ဒီလိုကားတိုင်းဝစ်စင်တာဟာအံ့ဩစရာတော်တော်ကောင်းတယ်လို့ခမည်းတော်လေးလေးနက်နက်စဉ်းစားဘူးပါဒလားဒါဟာကျွန်တော်လှုပ်ထားတဲ့တိတ်ကောင်းတဲ့ကြိုးစဉ်တစ်ခုဖြစ်တယ်ဒီနေ့ခမည်းတော်ဝင်လာတဲ့အချိန်မှာဓာကြီးကိုဆွဲထားပြီးခမည်းတော်နှုတ်ဆက်မယ်ဆိုရင်ခမည်းတော်ဘယ်လိုခံစားရမလဲဒါမှမဟုတ်လေဘင်းမှာလျှက်စစ်ကလထိုင်ကြီးတစ်ခုဆွဲထားခဲ့ရင်ဘယ်လိုခံစားကြမလဲကားတိုင်းဟာလူတက်တဲ့နီးတစ်ခုဖြစ်ပြီးအလွန်ရက်စက်ကြမ်းကြုတ်တာကြောင့်ယောမလူမျိုးတွေရတော့ AD 339မှာနောက်ဆုံးဖြတ်သိမ်းခဲ့ပါတယ်ဒါဆိုဘာကြောင့်လူတွေကားတိုင်းကိုဝတ်ဆင်ကြတယ်လဲကားတိုင်းဟာခရစ်ယာန်ဘာသာတရားရဲ့တစိုက်ပုံစံမျိုးဖြစ်တယ်ခရစ်ဝင်ကျမ်းတွေရဲ့သုံးပုံတစ်ပုံဟာယေရှုရဲ့အသေခံခြင်းအကြောင်းတွေပါရှင်မာကုခရစ်ဝင်ကျမ်းတစ်ဝက်ဟာယေရှုအသေခံခြင်းအကြောင်းတွေဖြစ်တယ်ကျမ်းသေးတဲ့ဒမတိကျမ်းအများစုဟာသူဘလို့အသေခံတယ်ဆိုတာကိုရှင်းပြထားတာပါခရိယံအသင်းတော်ရဲ့အမှုတော်ဗဟိုချက်ကတော့ယေရှုရဲ့အသွေးသွင်းခြင်းနဲ့ချိုးဖဲ့တော်မူသောကိုယ်ခန္ဓာတော်အကြောင်းနေပါပဲ။ဘာကြောင့်လဲ။တိုင်းနိုင်ငံအပေါ်ဩဇာရှိခဲ့တဲ့ကဘာကြီးကိုပြောင်းလဲစေခဲ့ကြတဲ့ခေါင်းဆောင်အများစုကိုသူတို့အသက်တာများရဲ့ဩဇာတည်ရောက်မှုအတွက်တတိယကြတယ်တခြားဘယ်သူထက်မဆိုကမ္ဘာတမိုင်းကြောင်းကိုပြောင်းလဲစေခဲ့တဲ့ယေရှုခရစ်ကိုသူ့အသက်တာထက်အသေးခံခြင်းအတွက်ပို့ပြီးသတိရကြတယ်။ဘာဖြစ်လို့ယေရှုရဲ့အသေးခံခြင်းပေါ်ဒီလိုစိတ်ဝင်တစားရှိကြတာလဲ။သူ့ရဲ့အသေးခံခြင်းနဲ့မတူတာတူဒါမှမဟုတ်စစ်သူရဲကောင်းတူအသေးခံခြင်းတို့ခြားနာချက်ကဘာလဲ။ဘာဖြစ်လို့အသေးခံခဲ့တာလဲ။ဘာကိုရရှိစေခဲ့တယ်လဲ။ဘာလို့အရေးကြီးရတာလဲ။ဘာအတိတ်ပဲရှိတယ်လဲ။ဓမ္မတိကျမ်းထဲကဒီပေါ်ပြချက်လေးတခုကတော့ကျွန်တော်တို့အပြစ်အတွက်ယေရှုအသေးခံခဲ့တယ်။ဒါကဘာလို့ဆိုလိုတာလဲ။ပြီးတော့ဒီနေ့ညမှာခမည်းတော်အသက်တာကျွန်တော်အသက်တာ ਨੇ ဘလို့ဆက်ဆက်နေပါတယ်လဲ။ယောဟန်ခန်းကြီး3အငယ်16ဒီကျမ်းပိုက်ဟာကျမ်းစာတအုပ်လုံးရဲ့တဲ့င်းစကားကိုအကျဉ်းချုပ်ဖော်ပြထားတဲ့လူတိအများဆုံးတန်းပိုက်ဖြစ်ပါတယ်။ဖျားသခင်ဤသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကဖျားသခင်သည်မိမိ၌တပါးသီးသောသားတော်ကိုစွန့်တော်မူသည်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏။ဘာလို့ယေရှုအသေးခံတယ်လဲဆိုတဲ့မေးခွန်းအဖြေကဖျားသင့်ကိုချစ်လို့ပါပဲ။ဒါဆိုပြဿနာကပါလေ။တခါတလေလူတွေကကျွန်တော်မှခရစ်ယာန်ဘာသာကိုမလိုအပ်ပါဘူး။ကျွန်တော်တကယ်ကိုပျော်ရွှင်နေတဲ့သူပါ။ကျွန်တော်ဘဝပြည့်စုံပါတယ်လူတွေပေါ်ကောင်းအောင်လဲကြိုးစားတယ်ဘဝကောင်းတစ်ခုပါလို့ပြောတတ်ကြတယ်။ဓမ္မတိကျမ်းအရလူသားတိုင်းကိုဖျားရဲ့ပုံတံတော်နဲ့အညီပန်းစင်းထားတယ်ဆိုတာဟာမှန်ကန်ပါတယ်ဒါကြောင့်လူသားတိုင်းကောင်းတဲ့မွန်မြတ်တဲ့အရာလေးတွေရှိကြတယ်တခါတလေလူတွေကခရိယံမဟုတ်တဲ့အလွန်ကောင်းတဲ့လူတယောက်ကိုငါသိတယ်လို့ပြောကြတယ်မှန်ပါတယ်တနည်းပြောရရင်လူတွေဟာအံ့ဩဖို့အလွန်ကောင်းပါတယ်ဘာလို့လဲဆိုရင်ဖခင်ရဲ့ပုံတံတော်နဲ့အညီပန်းစင်းထားလို့ပါဒါပေမဲ့တခြားတစ်ဖက်ကိုလည်းကြည့်ကြရမယ်အမှန်ပြောရရင်ကျွန်တော်ဘုရားမှာအမားတွေရှိတယ်ဆိုတာဝန်ခံပါတယ်ရှုပ်ကုန်ပါတယ်ယောမအခန်းကြီး3အငယ်23ကိုအတူကြည့်ကြရအောင်ပေါလုကဒီလိုရေးထားတယ်
လူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖျားသခင်ရှိတော်၌အတည်ပြတ်ကြပြီ။အစမှဘသူတွေလဲအားလုံးအပြစ်ပြုကြတယ်လို့ပေါလုကပြောထားတယ်။ကျွန်တော်အမားလုံးမိတယ်ဆိုပြီးဝန်ခံဖို့အရန်ခက်ခဲပါတယ်။အမားလုံးမိတဲ့အခါမှာမှားပါတယ်ဆိုတဲ့စကားလုံးကလယ်ဘေးမှာတင့်နေတယ်လို့ပါပဲ။ကျွန်တော်မှားတယ်လို့ပြောဖို့အလွန်ခက်ပါတယ်။ကျွန်တော်ဇနီးကတခါတော့တော်တော်လေးကောင်းပါသူ။ကျွန်တော်စီတင့်တော်တဲ့မွေးနေ့ကတက်ပို့ပေးခဲ့ပါတယ်။ဇနီးတယ်ကိုခြေလန်း၃လန်းနောက်ချန်ထားခဲ့ပြီးကုံကြောက်အပြစ်ပါဈေးဝယ်တွန်းလဲတစည်းကိုတောင်တန်းတွေတစ်ချောက်တွန်းလာတဲ့လူတစ်ယောက်ရဲ့ပုံတစ်ခုပါ။ကားစီကိုပြန်ရလမ်းဟာဒီလမ်းပဲဆိုပြီးဆွဆွမြဲမြဲနဲ့ပေါလုဟာသူမှားတယ်လို့ဝန်မခံနိုင်ရှာသေးပါဘူးလို့ရေးထားပါတယ်ကျွန်တော်ဟာစင်ကြေတွေပေးဖို့အမြဲစူးစမ်းသူပါသူတပားကိုအမြဲအပြစ်တင်တတ်သူပါမိမကိုမကြာခဏပေါ့ကားနစီတိုက်မိပြီးရင်မောင်းနေထွက်လာတဲ့အခါဘသူ့အမားလဲဆွေးနွေးချိန်မှာချက်ချင်းတုံ့ပြန်ပြောဆိုကြတာတော့ဥပဒေရေးရာနဲ့တခြားအကြောင်းအရာတွေပြောမယ်မထင်ဘူးလှုပ်ဆောင်ဖို့တာဝန်နဲ့တခြားအရာတွေပြောမှာမဟုတ်ဘူးဒါပေမဲ့ပေးမဲ့ဖြေကတော့စိတ်မကောင်းပါဘူးဒါကျွန်တော်အမားပါဆိုတဲ့အရာတွေမဟုတ်ပဲစင်ကြေမျိုးစုံပေးကြပါလေအာမခံကုမ္ပဏီကိုလူတွေပို့လိုက်တဲ့ယင်ထိခိုက်မှုအာမခံကြီးတောင်းခံလာမှာတဘာဝမကြတဲ့အကြောင်းပြချက်တွေနဲ့ရှင်းလင်းထားတာတွေ့ရပါလေလူတယောက်ကဒီလိုရေးတယ်အိမ်ပြန်လမ်းမှာအိမ်တိန်နဲ့မှားပြီးမောင်းဝင်ခဲ့ရတာအဲ့ဒီမှာမရှိတဲ့တစ်ပင်တပင်နဲ့ဝင်တိုက်မိခဲ့တာပါတဲ့တခြားတယောက်ကဒီလိုရေးပြန်တယ်အဲ့ဒီကဘယ်သွားမယ်ဆိုတာအချက်လည်းမပေးဘဲနဲ့ကျွန်တော်ကားကိုဝင်တိုက်သွားတယ်တဲ့နောက်တယောက်ကအဲ့ဒီလူကလမ်းမတစ်ခုလုံးမှာပြည့်အောင်မောင်းနေတာကျွန်တော်သူ့ကိုမတိုက်ခင်အချိန်ချင်းကိုယ်ဆောင်ခဲ့ရတယ်တဲ့နောက်တယောက်ကျတော့ကျွန်တော်ကားကိုမောင်းလာတာနှစ်ပေါင်း40ရှိခဲ့ပြီကားမောင်းရင်အိပ်ပျော်တဲ့အချိန်ဒီလိုရင်တိုက်မှုဖြစ်တာပါတဲ့နောက်တယောက်ကျပြန်တော့လမ်းကူးတဲ့သူကဘယ်သွားရမှန်းမသိတာနဲ့ကျွန်တော်သူ့ကိုတိုက်လိုက်တာပါတဲ့နောက်ဆုံးအနေနဲ့လူတယောက်ကတော့လမ်းဘေးကိုကားဆွဲချရင်ရောက်ခမကြီးကိုကြည့်လိုက်ရအဲ့ဒီရေကာတာစီဥတီမီသားဖြစ်သွားတယ်ဒါပေမဲ့ပေါလူကတော့အမှန်မှာကျွန်တော်တို့အားလုံးမှားကြပါလေအားလုံးဟာဒူးစရိုက်ပြုတ်ကြတယ်တဲ့ဒူးစရိုက်ပြုတ်တယ်ဆိုတာဘာလဲတခါတလေလူတွေကငါဟာအသက်တာကောင်းမှအသက်ရှင်နေတယ်ဒါဟာကျွန်တော်တို့ကကိုကိုကိုဘသူနဲ့နှိုင်းရှင်တာလဲဆိုတာနဲ့အဆိုင်ပါတယ်မတူတဲ့ဆန်နှုန်းအစင်းတက်မှတ်ချက်တွေအများကြီးရှိပါတယ်။ကန္နာတိုင်းမှာဒီလိုပါပဲ။အာကစားမှာလည်းဒီလိုပါပဲ။အရင်ဘက်ကကျွန်တော် squash ကစားရတာကြိုက်တယ်လို့ပြောခဲ့ပူပါတယ်။တော်တော်လေးပုံမှန်ကစားဖြစ်ခဲ့ပါတယ်။အမှန်မှကစားတဲ့အချိန်နဲ့ကစားခဲ့တဲ့နှစ်အရေတွက်ရဆိုတကယ်တော်တဲ့နေသူပါ။တကယ်ကြတော့ကျွန်တော်မတော်ပါဘူး။ကိုကိုကိုအပျော်တန်း squash ကစားသမားတယောက်အဖြစ်တက်မှတ်ရမှာဖြစ်တယ်။ကျွန်တော်ထက်ပိုပြီးတော်တဲ့လူအများကြီးရှိတယ်လို့ကျွန်တော်ထက်ပိုပြီးအများကြီးဆိုးတဲ့သူတွေလည်းရှိပါတယ်။တခါမိတ်ဆွေတယောက်နဲ့ကစားဖို့စီစဉ်ထားပါတယ်။ကျွန်တော်ရောက်သွားတဲ့အခါနည်းနည်းစောနေတယ်လူကြီးတယောက်ရောက်လာခဲ့တယ်ကျွန်တော်ထက်15နှစ်လောက်ကြီးပြီး56ပေါင်လောက်ပိုလေးသူတယောက်ပါ तू ကတပွဲလောက်ကစားကျင်တာတဲ့ကျွန်တော်လဲမိတ်ဆွေရောက်လာဖို့10မိနစ်လိုသေးတာမို့ကစားတာဘောလို့ပြောလိုက်တယ် तू ကအဲ့ဒီလောက်ဆိုကျွန်တော်အတွက်သွေးပူဖို့လုံလောက်ပါပြီကွင်းကိုသွားကြစို့လို့ပြောပါတယ်ဒါနဲ့ကွင်းထဲရောက်တော့သူ့ကိုစာပေးဘောရိုက်ခိုင်းပါတယ်ကျွန်တော်သူ့ကိုအ ਨੇ ဆုံးပေါလုံးရိုက်မိအောင်အခွင့်အရေးပေးခြင်းလို့စာပေးဘောရိုက်ခိုင်းတာပါသူဟာလုံးလုံးကန်ကောင်းသွားခဲ့တယ်။လေထဲမှာဘောလုံးမြောက်သွားပြီးကွင်းရဲ့တောင်ထဲကိုတက်တက်ကျသွားတယ်။တစ်တုံညကောင်းပါလေ။ကျွန်တော်သူတမတ်ရသွားတာတော်တော်လေးကျေနပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတမတ်မှမရရင်ရှက်စရာဖြစ်နေမှာမို့လို့ပါ။ပြီးတော့သူကတခြားဘက်ကိုပြောင်းပြီးနောက်တလုံးရိုက်ချပြန်တောင်ထဲမှာပဲကျလာတယ်။အဲ့ဒီလိုမျိုးရိုက်ချက်တွေနဲ့တပွဲလုံးကျွန်တော်ကိုပညာပြတော့တာပဲ။ကျွန်တော်ကတော့ပြေးရလုံးလို့ချွေးတွေရွှဲကုန်တယ်။သူကကွင်းလယ်မှာပဲရက်ပြီးတစ်ချက်တစ်ချက်ရိုက်လိုက်တယ် तू ဘာလို့ကျွန်တော်ထက်56ပေါင်လေးတာလဲဆိုတာချက်ချင်းသဘောပေါက်သွားတယ် तू လုံးဝမလှုပ်ရှားခဲ့ဘူးလို့ तू ဟာကျွန်တော်ထက်အများကြီးတော်ပါတယ်ကိုမတ်တုံညကိုမတ်တုံညကိုမတ်တုံညနဲ့နိုင်ပါတယ်တကယ်တော့ तू တိတ်မတော်ပါဘူး तू ဟာကလပ်အသင်းကစားသမားကောင်းတစ်ယောက်နဲ့ကစားရင်တမတ်တုံရမှာမဟုတ်ဘူးပြီးတော့ကလပ်ကစားသမားကောင်းတစ်ယောက်ကနိုင်ငံတကာကစားသမားတစ်ယောက်နဲ့ကစားရင်တမတ်တုံရမှာမဟုတ်ပါဘူးတခါကကျွန်တော်တို့ကလပ်မှာ squash လာကစားတဲ့ကြေးစားထိပ်တန်းကစားသမားနှစ်ယောက်ကိုတွေ့ဘူးပါတယ်ဒီမှာလာပြီးလေ့ကျင့်ကစားတာဖြစ်တယ်အမလေးဒါ squash ဆိုရင်ငါတို့ကစားနေတဲ့ဟာကို squash လို့မခေါ်သင့်ဘူးလို့ပဲတွေးမိတယ်ဘာလို့လဲဆိုတော့အစင်အမျိုးမျိုးရှိလို့ပဲအဲ့ဒီလိုပါပဲကိုချင်းတရားနဲ့ဝိညာဉ်ရေးရမှလည်းအဲ့ဒီတိုင်းပဲလွန်ခဲ့တဲ့နှစ်အနည်းငယ်ကဒီဖះเจ้าရဲ့
ဖုန်းတော်ကြီးဟာအခုအသက်80ကျော်နေပြီဖြစ်တဲ့ဂျွန်ခေါလင်းမှာဂျွန်ဟာခမည်းဘုရားမှာစုံတွဲဖို့မျှော်လင့်ဘူးတဲ့နှစ်လိုပွဲကောင်းပြီးဆွဲဆောင်မှုရှိဆုံးဖျားကိုအကြီးညိုဆုံးအနှိမ့်ချဆုံးပုဂ္ဂိုလ်တစ်ပါးဖြစ်ပြီးစံစာရှင်းပြရမှာလေအလွန်တော်သူတယောက်ဖြစ်တယ်သူ့မှာဒီစံချက်ကိုရှင်းပြတဲ့နီလန်းတစ်ခုရှိတယ်တခါတလေခရမ်းရမ်းလူငယ်တယောက်ကသူ့စီလာပြီးကျွန်တော်ကောင်းကောင်းတက်ရှင်နေတာပါလိုအပ်ချက်ဘာမှမရှိပါဘူးလို့ပြောတဲ့အခါဂျွန်ကဒီဥပမာကိုသုံးလို့ရှိပါတယ်သူကဒီနိုင်ငံပေါ်မှာအသက်ရှင်နေဘူးသူတွေရဲ့အကျင့်တရားချိန်ဝင်တတ်မှတ်ချက်တခုထားတယ်လို့ဆိုကြပါတော့အဆိုးဆုံးလူကအောက်ဆုံးမှာအကောင်းဆုံးလူကအပေါ်ဆုံးမှာအခုခမည်းအနေနဲ့ဘသူ့ကိုအောက်ဆုံးမှာထားမလဲလို့ပြောတော့သူတို့ကအဒော့ဖ်ဟစ်တလာဒါမှမဟုတ်စတာလင်ဒါမှမဟုတ်သူတို့အလုတ်ရှင်လို့ပြောတတ်ကြပါတယ်ပြီးတော့အခုအသက်ရှင်မှုတဲ့လူတွေတဲ့ကအကောင်းဆုံးပုဂ္ဂိုလ်ရောလို့မေးတဲ့အခါမာသာထရီဇာဒါမှမဟုတ်သူတို့အမေဒါမှမဟုတ်တယောက်ယောက်ကထိတ်ဆုံးမှရှိမှာပဲလို့ဖြေကြတယ်ဆက်ပြီးတော့ဂျွန်ကဒါဆိုရင်ကျွန်တော်တို့အားလုံးဟာဒီအပေါ်နဲ့ဒီအောက်ကြားတနေရာမှာရှိတယ်ဆိုတော့ခမသဘောတူမယ်ထင်ပါတယ်တဲ့။ तू ဟာအင်မတန်နှိမ့်ချတဲ့သူတယောက်ပါ။ तू ကကျွန်တော်တော့ဒီအောက်နားလောက်မှာခမကတော့ဒီအပေါ်နားလောက်မှာဖြစ်နိုင်တယ်လို့ပြောတယ်။အဲ့ဒီလူကလည်းခေါင်းညင်ပြီးဖြစ်နိုင်ပါတယ်လို့ပြန်ပြောလိုက်။ဒါနဲ့ဂျွန်ကပဲဆက်ပြီးတော့ဒါဆိုရင်စံချိန်ကဘာဖြစ်မယ်လို့ခမထင်တယ်လဲလို့မေးလိုက်တယ်။အဲ့ဒီလူကမျက်နှာချက်ပဲဖြစ်လိမ့်မယ်ထင်တယ်လို့ပြောတယ်။ဂျွန်ကမဟုတ်ပါဘူး။ဒီကြမ်းပိုက်ကိုကြည့်ပါလို့ပြောတယ်။လူအပေါင်းတို့ဒီဒူးစရိုက်ကိုပြုတ်၍ဖျားသခင်ရှေ့တော်၌အတရေပြက်ကြပြီ။စံချိန်ကမျက်နှာချက်မဟုတ်ပါဘူး။ကောင်းခင်ဖြစ်ပါတယ်။ဖျားရဲ့ဘုန်းတော်ဟာယေရှု၌ထင်ရှားတာဖြစ်လို့ကိုရုံနဲ့နှိုင်းရှင်လိုက်ရင်ကျွန်တော်တို့အားလုံးဟာအတရေပြက်ကြတယ်။ဒါနဲ့တစုံတစ်ယောက်ကကောင်းပြီဒီလိုလားဆိုရင်တော့ကျွန်တော်တို့အားလုံးဟာတလေတစီးနေကြတာပဲ။ဘာထူးကြလို့လဲ။အဲ့ဒါထူးကြပါလေ။ဘာလို့လဲဆိုတော့အကျိုးဆက်တွေရှိလို့ပါ။ကောင်းစဉ်၄ခုနဲ့အဲ့ဒီအချက်တွေကိုအချင်းချုပ်နိုင်ပါလေပထမဆုံးကအပြည့်ရဲ့ညဉ့်ညမ်းခြင်းမှာပတ်ဝန်းကျင်ရဲ့ညဉ့်ညမ်းမှုဟာအခုချိန်မှာအဓိကပြဿနာတစ်ရပ်ဖြစ်လို့နေပါတယ်ဒါပေမဲ့ယေရှုကကျွန်တော်တို့ဟာကိုယ့်အသက်တာတွေကိုလည်းညဉ့်ညမ်းစေနိုင်တယ်လို့ပြောခဲ့ပါတယ်ရှမာကုခရစ်ဝင်အခန်းကြီး9အငယ်20ကိုကြည့်ကြရအောင်ယေရှုကဒီလိုပြောထားပါတယ်ဤစိုးညစ်သောအရာများတို့သည်အတွင်းမှထွက်လာ၍လူကိုညဉ့်ညမ်းစေကြ၏တဲ့။တနည်းအားဖြင့်ပြောရင်ဘယ်အရာကကျွန်တော်တို့ညဉ့်ညမ်းစေတာလဲ။လူအတွင်းနှလုံးသားထဲကမကောင်းသောကြံစီခြင်း၊သူ့မယားကိုပြစ်မှားခြင်း၊မိမ့်မလွတ်နှင့်မာယွင်းခြင်း၊လူအသက်ကိုတတ်ခြင်း။ပြီးတော့ယေရှုကတစုံတစ်ယောက်ကိုစိတ်ဆိုးပြီဆိုတာနဲ့ဒါနှလုံးသားထဲမှာလူတတ်မှုကျူးလွန်တာမျိုးပဲလို့ပြောခဲ့ပါတယ်။ပြီးတော့ကြာခိုခြင်းဒါကလည်းနှလုံးသားထဲမှာလုံနိုင်တဲ့လိမ်မှုဖောက်ပြန်ခြင်းလို့ပြောခဲ့ပါတယ်။လောဘလွန်ကျူးခြင်းမနာလိုခြင်းလှည့်စားခြင်းညစ်ညူးခြင်းညူဆူခြင်းသူ့အတရေကိုဖျက်ခြင်းထောင်လွှားစော်ကားခြင်းလျှက်ပေါ်ခြင်းဤဆိုးညစ်သောအရာများတို့သည်အတွင်းမှထွက်လာ၍လူကိုညစ်ညူးစေကြ၏။ဒါတွေကကျွန်တော်တို့ဘဝတွေကိုရှုပ်ထွေးစေကြတယ်။အခုဒီစင်းကိုကျွန်တော်ဖတ်ပြနေတော့ဒါတွေအားလုံးကျွန်တော်မလုပ်ပါဘူးလို့ခင်ဗျားတို့ပြောခြင်းပြောပြပါလိမ့်မယ်။ဒါပေမဲ့ခင်ဗျားတို့တခုလုံမိပြီဆိုတာနဲ့လုံလောက်ပါပြီ။ဒါဟာခမည်းကျက်ဥစက်နှလုံးကိုထောက်ကြော်တာနဲ့တူပြီးတလုံးမကောင်းရင်ကောင်းတဲ့ဆက်တလုံးမှာစားမရဖြစ်သွားတယ်လို့ပါပြင်းညက်တော်ဆယ်ပါးကလည်းဒီလိုပဲပြောထားပါတယ်တိုင်းပြည်ဥပဒေလည်းဒီလိုပါပဲပြစ်မှုတစ်ခုကျူးလွန်ပြီးတခြားဥပဒေတစ်ခုမှကျွန်တော်မချိုးဖောက်ပါဘူးလို့စင်ကြေးပေးလို့မရပါဘူးပြင်းညက်တော်ဆယ်ပါးနဲ့ပတ်သက်ပြီးကျွန်တော်တခြား၉ပါးကိုလိုက်လျှောက်နိုင်တာပဲလူအသက်မတတ်ရဆိုတာလေးပဲအခက်တွေ့နေတာဆိုပြီးပြောလို့မရပါဘူးတမန်တော်ယာကုပ်ကဒီလိုပြောထားပါတယ်ပညတ်တရားအလုံးစုံကိုစောင့်ရှောက်တည်တွင်တစုံတစ်ခု၌မှားမိလျင်ပညတ်တော်အလုံးစုံကိုလွန်ကျူးသောအပြစ်ရှိ၏ဒုတိယကအပြစ်ရဲ့တကူပါခမည်းတော်တော့မသိဘူးကျွန်တော်ကတော့မကောင်းမှုဆိုတာအရန်ဆွဲတတ်တာကိုတွေ့ရပါတယ်သူ့မှာဆွဲလန်းစေတတ်တဲ့တကူရှိတယ်ယေရှုကပြောတယ်အပြစ်လုံးမိတဲ့သူဟာအပြစ်ရဲ့ကြည်ကြွနဲ့ကျွန်တော်တို့ကိုချုပ်ကင်ဖို့နေရာရသွားတယ်ကျွန်တော်တို့အားလုံးသိကြပါတယ်ကျွန်တော်တို့သိတဲ့အရာတွေလည်းရှိပါတယ်တကယ်လို့ခမားတို့ဘိန်းဖြူကိုရေရှည်သုံးဆွဲခဲ့မယ်ဆိုရင်ခမားတို့ဆွဲလန်းသွားမှာသိကြပါတယ်ဒါပေမဲ့ဒီလိုစေးဝါးတွေရတာဆွဲနိုင်တာမဟုတ်ဘူးတဲ့ယေရှုကတခြားဒေါသထွက်ခြင်းမနာလိုခြင်းမာနကြီးခြင်းတကူကောင်းဆန်ခြင်းတတ်မှတ်ခြင်းအသင်းပြောခြင်းစတဲ့အရာတွေကလည်းဆွဲလန်းစေနိုင်တယ်အသက်တာတွေကိုလည်းချုပ်ကင်ထားနိုင်တယ်
တတိယကြတော့အပြစ်ရဲ့အခပါလေကျွန်တော်တို့လူတဘာဝမှာတရားမျှတမှုအတွက်တန်တအောဟစ်တံမျိုးရှိပါတယ်ဥပမာကျွန်တော်တို့ဟာတရင်စာထဲမှာကလေးတွေမတရားထိခိုက်စော်ကားခံရခြင်းအသက်ကြီးသူများနေအိမ်တွေမှာရက်ဆက်စွာတိုက်ခိုက်ခံရခြင်းတို့ဖတ်ရခြင်းမှာကျွန်တော်တို့အထက်ကတစုံတရားကဒါမှားတယ်ဒီလိုလှုပ်တဲ့လူတွေဖမ်းချုပ်ပြီးတရားစီရင်ရမယ်အပြစ်စီရင်မှုခံတဲ့နယ်လို့ပြောကြပါတယ်ကျွန်တော်ကိုယ်တိုင်ရှာဖွေတွေးရှိတာကတော့ဒီလိုစီရင်မှုမျိုးသူတို့နဲ့ထိုက်တန်နေဆိုပြီးသူများကိုပြောဖို့လွယ်ပေမဲ့ကိုယ့်ကိုယ်ကိုပြောဖို့မလွယ်ဘူးဆိုတာတွေ့ရတယ်ကျွန်တော်ဟာဟန်ဆောင်တဲ့ကြောင်သူတော်ပါသူများကိုစီရင်ရတာပျော်ပြီးကိုယ်ကိုယ်ကိုစီရင်ဖို့ကြတော့မပြောတော့ဘူးဥပမာလေးတစ်ခုပေးပါရစေမကြသေးခင်လေးအထိနှစ်ပေါင်းများစွာကျွန်တော်အလုပ်ကိုစပိန်နဲ့သွားခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့အလုပ်ကိုကားနဲ့သွားရင်35မိနစ်ကနေ45မိနစ်လောက်ကြာတတ်ပြီစပိန်နဲ့လာရင်တော့15မိနစ်ပဲကြာလို့ဖြစ်ပါတယ်အကြောင်းရင်းကတော့ကျွန်တော်အလုပ်ကိုလာတဲ့လမ်းကြောင်းမှာစပိန်သွားတဲ့လမ်းရှိလို့ဖြစ်ပါတယ်အခြေခံအားဖြင့်လမ်းမကြီးမှာလိုင်းနှစ်လိုင်းရှိတယ်။တစ်လိုင်းကဘတ်စ်ကားတွေနဲ့စပိန်တွေအတွက်တစ်လိုင်းကကားတွေအတွက်ပါ။ကျွန်တော်အလုပ်သွားတဲ့အချိန်နန္ဒခင်းတိုင်းမှာကားတွေအတွက်လမ်းဟာကားတန်းအရှည်ကြီးဖြစ်ပြီးအများတန်းလမ်းကျက်လိရှိပါတယ်။ဒါကြောင့်စပိန်နဲ့အလုပ်သွားရတာကြိုက်ပါတယ်။ကားတွေအားလုံးကိုဖြတ်ကျော်ပြီးတော့သွားရတာဟာတကယ်ကိုကျေနပ်စရာပါ။တစ်ခါတလေဘတ်စ်ကားလိုင်းပေါ်ကားတွေဝင်လာရင်မချေမချမ်းဖြစ်ရတယ်။ခမည်းကလိုင်းမှန်ပေါ်မှာစပိန်နေနေတော့ဒီကားတွေကိုမျောလဲမထားဘူးလေ။ဒါကြောင့်ကျွန်တော်ကသူတို့ကြော်မတက်နိုင်အောင်စပိန်ကိုလမ်းလေရနေနင်းပါတယ်ပြီးတော့ကျွန်တော်အမြင်မျောလင်းတောင်းတနေတာဒီဘတ်စကားလမ်းပေါ်ကနေမောင်းလာတဲ့ကားတွေကိုရဲတွေကသူတို့စောင့်နေနေရကနေဖမ်းလိုက်ဖို့ပါပဲသူတို့ဖမ်းခံလိုက်ပါတယ်ဒီလိုမမောင်းနိုင်ဘူးလေဒီကားတွေလာပြီဆိုရင်စပိန်သမားတွေအတွက်တိတ်ကတိကောက်ဖြစ်ရပါတယ်သူတို့ဟာဖမ်းခံလိုက်ပါတယ်ကောင်းတယ်ဒါကြောင့်အဲ့ဒီလိုလုပ်တာကျွန်တော်ကြိုက်ပါတယ်တခါတလေမိုးရွာတဲ့အခါတော့စပိန်နဲ့အလုပ်သွားတာကျွန်တော်မကြိုက်ပါဘူးဒါကြောင့်မိုးရွာတဲ့အခါမှာကားနဲ့သွားပါတယ်ကားရန်ရှည်ကြီးတဲ့ကကားပေါ်မှာကျွန်တော်ထိုင်ဆောင်နေတော့စပိန်သမားတွေကဖြတ်ကျော်သွားကြပါလေတော်တော်ရည်စရာကောင်းပါလေခင်ဗျဘာလို့လဲဆိုတော့လမ်းနှလမ်းရှိတယ်တလမ်းကစပိန်သမားအနေငယ်နဲ့သူတို့မရှိရှင်းနေမှာတလမ်းကတော့ကားတွေအများကြီးနဲ့လမ်းတလမ်းမှာကားတွေအားလုံးတတိတန်းကြီးနဲ့ရှိနေတဲ့အချိန်မှာဟိုမှာလုံးဝရှင်းနေတဲ့လမ်းတလမ်းရှိနေတာဘာလို့ဘို့လဲဘတ်စကားလမ်းပေါ်ကနေကျွန်တော်သွားနိုင်ရင်တေချာပေါက်ပုံမြန်မယ်မဟုတ်လားပြီးတော့ရဲတွေစောင့်နေတဲ့နေရာကိုကျွန်တော်သိတယ်ဒီတော့ဘတ်စကားလမ်းပေါ်တက်မောင်းလိုက်တယ်။ဘာပဲပြောပြောဒီလမ်းကဘတ်စကားနဲ့စပိန်သားဆိုတော့ကျွန်တော်လည်းစပိန်သမားတစ်ယောက်ပဲလေ။ကျွန်တော်သွားလို့ရတာပေါ့။ရှင်ပေါ်လူကယောမဝရဆံမှာရေးပါတယ်။ "तू ကအเจ้าမူကတင်းဒီစစ်ကြောစီရင်တော့အမှုကိုတင်းကိုယ်တိုင်ပြုတ်မည်ဖြစ်၍သူတစ်ပါးကိုစစ်ကြောစီရင်သည်တွင်ကိုအပြစ်ရှိเจ้าကိုစီရင်ဆုံးဖြတ်ရာရောက်ဤလို့ပြောထားပါတယ်သူများကိုလက်ညှိုးတစ်ချောင်းထိုးတဲ့အခါကြံသုံးချောင်းကကိုယ့်ဘက်ကိုပြန်ထိုးထားပါတယ်ဇဒုတ်ထအချက်ကတော့အပြစ်ရဲ့အပိုင်းချာယောမဩရစာအခန်းကြီး6အငယ်23ကိုကြည့်အောင်ရှင်ပေါလုကရေးထားတယ်အပြစ်တရားရဲ့အခါကတည်ခြင်းပေတည်ဖယားသခင်ပေးတော်မူသောစုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အဖင်ထာဝရအသက်ပေ၏အပြစ်တရား၏အခါကတေခြင်းနဲ့တေခြင်းဟာရှင်ပေါလုကခန္ဓာကိုယ်တေခြင်းအကြောင်းကိုတော့ပြောနေတာမဟုတ်ပါဘူးဝိညာဉ်ရေးရာတေခြင်းအကြောင်းကိုပြောတာပါဖယားသခင်စီကနေအဆက်ပြတ်သွားခြင်းကြောင့်ဝိညာဉ်တေတာဖြစ်ပါလေကျွန်တော်တို့မှားလုံလိုက်မိတဲ့အရာတွေကြောင့်ဖယားနဲ့ကျွန်တော်တို့ကြားမှာအပိုင်းခြားတစ်ခုရှိလာတယ်ဆိုတာပါပရောဖက်ဟေရှာယကဒါဖျားကတင့်ကိုမကြားနိုင်တော့တာမဟုတ်ဘဲတင့်ရဲ့ဒုစရိုက်တွေကတင့်နဲ့ဖျားကိုကွဲကွာစေတယ်လို့ပြောတာဖြစ်တယ်။ပြီးတော့ဒီကျွန်တော်တို့ကျူးလွန်မိတဲ့အမားတွေမှာကျွန်တော်တို့ဖျားစီကနေထာဝရဖြတ်တောက်ပစ်ဖို့အလားလာရှိနေတယ်။ဒါလူမှုဆက်ဆံရေးမှာအစင်မပြေတဲ့အချိန်ချားသူရဲ့မျက်နှာကိုမကြည့်ကျင်တာမျိုးနဲ့တူတယ်။တခါတလေလူတွေကပြောတတ်ကြတယ်ကျွန်တော်စူးစမ်းပြီးဆူတောင်းပေမဲ့ကျွန်တော်ဆူတောင်းချက်တွေဟာပတုစီမမရောက်ဘဲမျက်နှာချက်ကိုတွားရိုက်မိတယ်လို့ပါပဲဗျာဒီလိုအတားအဆီးမျိုးရှိတတ်ပါတယ်ဒါတွေအားလုံးကတော့ခမည်းတည်တဲ့အတိုင်းတည်င်းစိုးပါပဲဒါပေမဲ့တကယ်တော့တည်င်းကောင်းဆိုတဲ့စကားလုံးဟာကောင်းသောတည်င်းမှာခရိယန်တည်င်းစကားဟာတကယ်ပဲလုံးလုံးလျားလျားတ
တရင်ကောင်းတရားဖြစ်ပါတယ်ဒီတရင်ကောင်းကတော့ဘုရားသခင်ကခမည်းတော်နဲ့ကျွန်တော်ကိုချစ်တယ် तू ကကျွန်တော်တို့ဒီအတိုင်းမထားခဲ့ပဲတစုံတစ်ခုလုပ်ဖို့ရွေးချယ်ခဲ့ပါတယ်ဘုရားကလောကသားတွေကိုချစ်လွန်းလို့ခမည်းတော်နဲ့ကျွန်တော်ကိုချစ်လွန်းလို့တစုံတစ်ခုလုပ်ပေးဖို့သူ့ရဲ့တပါးသီးသောသားတော်ကိုဆေးလွှတ်ခဲ့တာပါဒါဆိုအဖြစ်ကဘာလဲဒါအမှန်တကယ်ပြည့်စုံပြီးလှုပ်ဆန်းကြတဲ့အရာတစ်ခုဖြစ်တယ်တိတ်အံ့ဩစရာကောင်းတယ်တိတ်လည်းလှတယ်ဒါပေမဲ့တိတ်နေနေတယ်ဒါပေမဲ့အခြေခံချက်ကတော့ဘုရားသခင်ဟာသူ့သားတော်ယေရှုခရစ်တော်အတွင်နဲ့ခမည်းတော်နဲ့ကျွန်တော်တို့အားလုံးအတွက်အသေးခံဖို့ဒီကမ္ဘာလောကကိုကြွလာတယ်ဆိုတာပါပဲကျွန်တော်တို့ရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး2အငယ်24ကိုကြည့်လိုက်ကြရအောင်ပေတရုကဒီလိုရေးထားတယ်ငါတို့အပြစ်များကိုကိုတော်တိုင်ယေရှုဖြစ်ပါတယ်တစ်တိုင်မှာခံတော်မူပြီတမျိုးပြောရရင်ကားတိုင်ပေါ်မှာပါကျွန်တော်တို့တွေဟာအပြစ်နဲ့ဆိုင်တဲ့အရာမှာတည်ပြီးဖြောင့်မတ်ခြင်းအရာမှာအသက်ရှင်ဖို့ဖြစ်ပါတယ်တန်ချက်တော်များအပြင်သင်တို့သည်အနာပြောက်လျက်ရှိကြ၏ဒါအပြစ်ကင်းတဲ့တခြားသူကိုစားအပြစ်ဒဏ်ခံစေခြင်းမဟုတ်ပါဘူးအဲ့ဒီလိုဆိုရင်တော့ရက်ဆက်လွန်ရာရောက်ပါတယ်ဂျွန်စတော့ကဒီအသေးခံခြင်းကိုဖျားသခင်ရဲ့ကိုရော်တိုင်းအစားထိုးအသေးခံခြင်းလို့ခေါ်ပါတယ်ဒါဘာလို့ဆိုလိုပါသလဲ1940ခုနှစ်ဇူလိုင်လ31ရက်မှာထောင်သားတယောက်ဟာအက်ရှ်ဖစ်ထောင်ထဲကနေထွက်ပြေးလွတ်မြောက်သွားခဲ့တယ်လက်တုံးပြန်တဲ့အနေနဲ့နာဇီဂျာမန်လှုပ်ဝက်ရဲတွေကစိတ်ထင်ရလူ၁၀ယောက်ကိုမြေအောက်ကတုတ်ကျင်းမှာငတ်တည်ဖို့ရွေးချယ်ခဲ့ပါတယ်အဲ့ဒီလိုတည်ဖို့ရွေးချယ်ခံရတဲ့အထက်မှာ Francis Gaginistic လို့ခေါ်တဲ့လူတစ်ယောက်လည်းပါတယ် Francis Gaginistic ကအဲ့ဒီလိုအရွေးခံတဲ့အချိန်မှာအိုးတနာစရာငါမိမအာကလေးတွေငါ့ကိုဘယ်တော့မှပြန်မတွေ့ရတော့ဘူးလို့အောင်းလို့ပါတယ်အဲ့ဒီအချိန်မှာပဲဝါယာကျိုးပေါင်နဲ့မျက်မှန်ဝိုင်းတက်ထားတဲ့ဘလူးကြီးကြီးအတင်းကြီးစရာမရှိလာတဲ့ပိုလန်ပြည်သားတယောက်ရှေ့ထွက်လာပြီးကျွန်တော်ဟာကက်သလစ်ဘုန်းတော်ကြီးတပါးပါကျွန်တော်မှမိမမရှိပါဘူးကလေးလည်းမရှိပါဘူးဒါကြောင့်အဲ့ဒီလူအစားကျွန်တော်တေးပေးချင်ပါတယ်ပြောလာတယ်အာအာတင့်စရာတော့ရဲတွေကသူ့တောင်းဆိုချက်ကိုလက်ခံလိုက်တယ်အဲ့ဒီဖုန်းကြီးနာမည်ကမက်ဆီမီလန်ခေါ်ပြီးဖြစ်ပြီးအဲ့ဒီတော့ကသူဟာ48နှစ်ရှိခဲ့တယ်တခြားသူတွေနဲ့အဲ့ဒီငတ်တေးရမယ်ကရုတ်ချင်းလေးကိုလိုက်ပါသွားခဲ့သူဟာမှတ်သားထိုက်တဲ့လူတစ်ယောက်ပါလူအလုံးကိုဆူတောင်းစေပြီးဓမ္မတချင်းတွေစုကိုင်းခဲ့တယ်ဒါကကရုတ်ချင်းရဲ့အခြေအနေကိုတိတိတသာပြောင်းလဲစေခဲ့တာပါပဲသူဟာနောက်ဆုံးမှာအသက်ခံရတဲ့လူဖြစ်ပါတယ်1942ခုနှစ်ဩဂုတ်လ14ရက်နေ့မှာသူဟာတေးစေနိုင်တဲ့ကာဘိုလစ်အက်ဆစ်ဆေးအထိုးခံရပြီးတေဆုံးခဲ့ရရှာပါတယ်50နှစ်ကြာပြီးနောက် 1982 ခုအောက်တိုဘာလ10ရက်နေ့မှာမက်ဆီမီလီယန်ကိုဘီရဲ့အသေးခံခြင်းကိုဂုံပြူတဲ့အခမ်းအနားတစ်ခုကျင်းပခဲ့ပါတယ်ယောမမျိုးကစိန့်ပီတာယဉ်ပြင်မှာကက်သလစ်ဂိုင်းကျုပ်26ပါးဂိုင်းအောင်တဲ့ဖုန်းတော်ကြီးအပါ300အပါဝင်လူရု 35,000 တက်ရောက်ခဲ့ပါတယ်ဦးဆောင်ခဲ့သူကအဲ့ဒီ Francis Gaginistic ပါပုပ်ယဟန်မင်းကြီးကမက်ဆီမီလီယန်ကိုဘီရဲ့တည်ခြင်းဟာကျွန်တော်တို့ရဲ့သခင်ယေရှုခရစ်တော်ရဲ့အောင်မြင်ခြင်းလိုမျိုးအောင်မြင်မှုတစ်ခုဖြစ်တယ်လို့ပြောကြခဲ့ပါတယ်တခါတော့ကျွန်တော် Independent သတင်းစာဆောင်ကိုဖတ်ကြည့်လိုက်တော့ Francis Gaginistic ရဲ့နာရီသတင်းကိုတွေ့ခဲ့ပါတယ်အဲ့ဒီထဲမှာသူဟာမက်ဆီမီလီယန်ကိုဘီယာသူ့နေရာမှာအစားထိုးအသေးခံပေးခဲ့တဲ့အကြောင်းကိုသူ့ကြံတဲ့တဘွားလုံးမှာပြောခဲ့တယ်တဲ့သူ့အတွက်အသေးခံပေးခဲ့တာဟုတ်အဲ့ဒီထက်ပိုပြီးကောင်းမြတ်ထူးခြားတဲ့နိလန်းနဲ့ယေရှုဟာကျွန်တော်တို့နေရာမှာအသေးခံခဲ့ပါတယ်သ
तू हाँ चनोरों टो कादें ताचिंग ती कंगे वाले सिसरोंगा कादें ताचिंग अयसा सोने यो सोजों निमाने से चिनो पोप्या गए यीशुआ वो चोचिंग काया भी टाइमो माचिना उन्हें काया लेंगा बेलें ते ये जोटे मा चोंटे यो ने कैदीरे तत्थारे चाबो ने याने चिंग काया तड़िया याजु तमाइन बिन्याशिं इसे बीएस का योमारे ये चाबो ने याने पोंडिलो पोप्या काया दुए तुए जोरे या पाउटा कोमी चतारे चताजो मेने ने उरिया अपियों ओठो ला जा रे पीरो तू हाँ तू गाँव मा सूर्य तरफ सांबे पेट्रोलियम खोदवा जा रे तुझे इन चीजें ट्वेंटी रे पकों मो माले लाने कारण हो आना ने ते कहीं जा रे मकाने नो वे ले दो आ रे ठीक हो कारण तमे ने आज आउट तू वो आलों छोचा बियाने कारण मो तें भी चावले मत तें जाऊं ने तू ले का वो जो या पोना ले पियानो रे जाई तो नहीं जा रे पीरो तू छेजुन वो ठे तें मु जाई ठेलो याओ ढूंढ पे को बेज जाऊं ने ठाजिन खाने अच्छा मियन बियो ने न्यू ती चीन को जा मा वो तू कारण मो तें ठा जा भी कारण वो ठाउ मा ठा ले जा रे पीरो तू पियन आ रे निबूरा मखान या नहीं नोटे ये अच्छे ने लूरू ये लाऊं बियो मुरू खा बो कारण मो छे सोए ले जा रे ढा छाउ नहीं जा बियो मा पियान नहीं नोटे ना जे मु वे ना हो कारण मो खान जा भी तू ते पी भी छो नहीं तो जा रे अमीन जो नो ना जे मु वे ना ने शाइन जो नो शे को खान जा या जे पी बा रे तू तो तम ते जा तकिन ये शु ये खान ना को बाइन जा या ना जे मु वे ना ने तू मई सुन या सुन पी छे लोग ये नियन बे जे सो रे से बाइन जा या ना जे मु रे हो अले बे भी फो प्या मा ठा बा हो अले बे भी फो प्या ठा रा तके हो ठू जा मु शि बा रे तो चालू रे या को खान ना मा वे ना खान जा रे दा बाइमे तकिन ये शु आ रो वे नियन सा या वे ना को खान जा रे बा पी लो ले सो रो तू हा चनो रो अपित रे हो ते साउ जे मा खमी रो ने असे पे छिन खान या लो बा चनो रो हे शा या खान जी 53 अंगे 6 को जी जा या ओ ngaru shit mya di to kae tu lan lwe le ko lan tu ati di lai twa ja di phi ywe thawara phaya di kha tain do ngaru yi apit mya ko tu apo nai tin daw mu yi ka nai mo ma yesu ate khana ko tabaw paw phu chano ta kae be chu sa kae ya ba de khmyar di a chang ho pyo da re ko twa na thong kae be me ate be ma paw nai kae wu chano twa lun kae de 2000 ga lu tiaw ga te kae de su lo da blo ma ma phit nai wu चुनो लोन लोन तो बहुत मुपाक है बाबू डेविड मैकेसन लो खोरे लू ये हॉपियों जगो ना था मु चुनो तो आगे बारे टी चम्मा गु तू आ टी लो होगे बारे तू आ टी ले हा कम्यारो ने चुनो हो कोजाबी बाजे कम्यारो बुआ ने चुनो बुआ बो टी साउ का प्यार ने चुनो रो अचा तासी गु पिसे रे चुनो रो मामी गे रे अप्पी डू कोजाबी बाजे टी ले का रो यीशु यीशु आ बेरों में अमामलों के वो तू हा अपने मेरे बुआ ने निठाएंगे रे तू ने तू कमीरो जामा पा अतासी मामशी के वो रे ती जामा मा प्योर हा रा आरो शीत म्यादी तो के तू लंडवे ले को लंडो अती दी लाई तो आ जा दी पी ये रे पीरो ठप प्योर हा रा ठावरा प्यार दी खत्तें दो आरो अपने म्यागु तू अपो यीशु पो कारण बो ना तेनो मुई कारण मो हा यीशु का तेंडो ने चनो पिटे को यूसां ตั๋วแก่ดาบ่าเจ้าตูอ่ะพะย่ะเนี่ยอัศเสร็จเป็ดตั๋วดาตูอม้าลุโลหมูบ่าวจนเราอม้าฤเจ้ามาเอ้าเจ้าตูอ่ะอจนุเผยอ่ะอจนุเผยอ่ะอเป้เจ้าอจนุกูซ้นเป็ดดอมูดินีโลอ๋อเฮ็ดแค่ดาบ่าตูอัศเสร็จเผ็ดขันย่ะดาตูเป็ดเจ้ามูเป้จนเราเป็ดเจ้ามาพี่รอเตียฮ้อเสียเอ้าจนเราเบ้อปู่ส่งปี้เด้ซื่อตีบ่าดล่ะเค้าเหมียวเนี่ยจนพะย่ะเนี่ยหม่ากันเนี่ยเสร็จสั่นยัดชิหน่อยอ๋อลุ่ละตั๋วเ
ာဆိုရင်ယလကဘာလဲဖျားသခင်ကလောကီသားတို့ကိုချစ်တော်မူတဲ့အတွက်သူ့ရဲ့တပါးသီးရောသားတော်ပေးတယ်ဒါကြောင့်ယလတွေရှိလာတာပါပြီးတော့ကားရန်ဟာလှပတဲ့စိန်တလုံးနဲ့တူတယ်ခမားစီမှာတကယ်လှပတဲ့စိန်တလုံးရှိရင်ခမားအဲ့ဒါကိုတောင်းဆောင်ကကြည့်မယ်ဆိုရင်ချားနာတဲ့အယောင်ဆင်းတွေနဲ့အလင်းတန်းတွေမြင်ရမှာဖြစ်ပါတယ်ကားတိုင်းကိုလည်းတောင်းဆောင်ကနေကြည့်နိုင်တယ်ခမားတို့ဘယ်တောင်းကပဲကြည့်ကြည့်ကားတိုင်းရဲ့အလှနဲ့အတိမ်အနက်ကိုအပြစ်အဝအတိတ်ပဲဖော်ယူနိုင်မှာမဟုတ်ပါဘူးကျွန်တော်ပြောခဲ့သလိုဒါလှုပ်ဝက်ဆန်းကျင်မှုတစ်ခုဖြစ်နေပါတယ်အဲ့ဒါနဲ့ပတ်သက်ပြီးသမတိကျမ်းကချားနာတဲ့တောင်းတွေအများပြားရှိတယ်လို့ပြောထားပါတယ်တခုကတော့ခမားတို့ဖျားသခင်ဘလောက်ထိချစ်တယ်ဆိုတာပြသပါတယ်ဖျားခမားတို့ကိုချစ်ချောင်းတန်တရားဝင်မိရင်ကားတိုင်းကိုကြည့်လိုက်ပါယေရှုကကို့အဆွေအဖို့လို့ငါအသက်ကိုစွန့်ခြင်းမေတ္တာထက်တားရွတ်မြတ်သောမေတ္တာသည်အဘယ်သူ၌မှမရှိလို့ဖော်ပြထားပါတယ်ဒါကဖျားရဲ့သဘောတဘာဝအကြောင်းကိုလည်းပြောပြပါတယ်တခါတလေလူတွေကခရစ်ယာန်ယုံကြည်ခြင်းကိုကြီးကျယ်တဲ့လူချင်းဝင်မေးခွန်းနေနဲ့ကန့်ကွက်လာတာမျိုးတွေရှိတတ်ပါတယ်ကမ္ဘာကြီးမှာကြီးမားတဲ့ဒုက္ခဝေဒနာတွေဘာလို့ရှိနေနိုင်တာလဲဒီဒုက္ခဝေဒနာတွေကိုဖျားကဘာလို့ခွင့်ပြုတာလဲတဲ့ကျွန်တော်တို့မှာရိုးရှင်းတဲ့အဖြစ်တစ်ခုမှမရှိပါဘူး။ဒါအလွန်အလွန်ခက်ခဲတဲ့မေးခွန်းတစ်ခုပါ။ဒ
ဒါပေမဲ့ကျွန်တော်တို့ဒီလိုတိထားပါတယ်ဖျားကိုတော်တိုင်းဒုက္ခဝေဒနာနဲ့တိကျရှောင်မနေခဲ့ပါဘူးသူကိုယ်တိုင်းတားတော်ပုံတရံနဲ့ကြွလာပြီးကျွန်တော်တို့အတွက်ဝေဒနာခံခဲ့ပါတယ်အခုသူဟာကျွန်တော်တို့နဲ့အတူဘေးမှာဒုက္ခခံစားပြီးနေပါတယ်ကားတိုင်းနဲ့ရှင်ပြန်ထမြောက်ခြင်းကဘာကိုပြောပြတယ်လဲဆိုရင်ယေရှုဟာတေခြင်းကနေရှင်ပြန်ထမြောက်တယ်ကားတိုင်းဟာတကယ်ထိရောက်စွာလှုပ်ဆောင်ခဲ့ပြီးတော့တေခြင်းနဲ့နတ်ဆိုးရဲ့တကူတွေဟာနှိမ်နှင်းခြင်းခံရတယ်ဒါကြောင့်ကားတိုင်းနဲ့ရှင်ပြန်ထမြောက်ခြင်းကကျွန်တော်တို့အဖို့အဆိုးအားလုံးကိုနှိမ်နင်းခဲ့ပေးပြီးပြီဆိုတာပဲခြားနာတဲ့အမြင်အများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်သမတိကျမ်းထဲကမြင်ကွင်း၄ခုကိုကြည့်ကြပါလေသမတိကျမ်းကိုကြည့်ပါခင်ဗျားတို့နားလည်အောင်ကူညီပါလိမ့်မယ်လို့ဖော်ပြနေပါတယ်ပထမအနေနဲ့ကားတိုင်းရဲ့ရလကဘာလဲဆိုတော့အပြစ်တွေကိုတုတ်တင်ရှင်းလင်းပေးလို့ကျွန်တော်တို့ဘဝတက်တခုကိုစနိုင်တယ်ဒါကတော့ဗိမ္မာန်တော်ရဲ့မြင်ကွင်းမှာတမဟောင်းကျမ်းမှာခမရအမားတခုခုပြုတ်ခဲ့ချိန်မှာပြုတ်လို့ရမယ်တင်းကျက်စွာတတ်မှတ်ထားတဲ့ပညာချက်တွေရှိပါတယ်အခြေခံအားဖြင့်ခမရဗိမ္မာန်တော်ကိုတွားရပြီးတိရစ္ဆာန်တကောင်ဝယ်ရတယ်ခမရပြစ်တွေကိုအဲ့ဒီတိရစ္ဆာန်ပေါ်ပုံချရမယ်ပြောချင်တဲ့ပုံဆောင်ချက်ကတော့ခမရတို့အပြစ်တွေဟာခမရတို့စီကနေတိရစ္ဆာန်ပေါ်ရောက်သွားပြီးဒီပူဇော်ခြင်းခံရတယ်ဆိုတာပါပဲဒါပေမဲ့ဒါဟာတကယ်အလုံးဖြစ်မှန်းလူတွေကသိခဲ့ကြတယ်ဟေဘဲဩဝါဒစာမှာနှွားဒါမှမဟုတ်စိတ်ရဲ့အသွေးဟာအပြစ်ကိုမဖယ်ရှားနိုင်ပါဘူးတဲ့ဒါတွေဟာပုံရိပ်တာဖြစ်တယ်လို့ဖော်ပြထားပါတယ်နှစ်ချင်းဆရာယောဟန်ကဒီလောကရဲ့အပြစ်ကိုယူဆောင်သွားတဲ့ဘုရားသခင်ရဲ့တိုးတငယ်ယေရှုကိုကြည်လောလို့ပြောခဲ့ပါတယ်ယေရှုဟာတဦးသီးသောစုံလင်တဲ့ရက်ကောင်ဖြစ်ပါတယ်ရှင်ယောဟန်ကပြောထားတယ်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏လို့ပြောထားပါတယ်အသက်တာတဲ့အပြစ်ရဲ့ညံ့ညမ်းမှုတွေကိုလည်းဆေးကြောပေးတယ်အပြစ်အနာစာတွေကိုတုတ်တင်ပေးပြီးဘဝအသစ်ကိုအစပြုဖို့ကျွန်တော်တို့သက်ဆွမ်းစေနိုင်ပါတယ်အခြားရလကတော့ကျွန်တော်တို့တွေဟာမကောင်းတဲ့အရာတွေအကျင့်စရိုက်တွေနဲ့ဆွဲလန်းမှုတွေကနေလွတ်မြောက်နိုင်တာပါပဲဒါကတော့ဈေးရမြင်ကွင်းတစ်ခုပါရှေးခေတ်တုန်းကလည်းဒီလိုပါပဲလူတွေဟာကျွေးတင်ကြတယ်အဲ့ဒီလိုတင်နေတဲ့အကျွေးတွေကိုရေဖို့လုံနိုင်တာကိုကိုကိုကျွန်ဖြစ်ရောင်းချဖို့ပဲဒီတော့ဈေးကိုတွားပြီးခမားလည်ပင်းမှာတယောက်ယောက်ကတင်နေတဲ့အကျွေးကိုခြေပေးပြီးခမားကိုဝယ်ဖို့ဈေးနှုန်းတစ်ခုချိတ်ရပါတယ်အကျွေးကိုပြန်ဆက်ဖို့ပါခမားကိုတော့ကြုံခံဖို့ဝယ်တာဖြစ်တယ်ဒါမျိုးကိုရွေးငွေလို့ခေါ်ပါတယ်ခမားကိုလွမြောက်စေဖို့ရွေးငွေကိုပေးပေးတဲ့တနာကျင်နာတတ်သူတယောက်ပေါ်ကောင်းပေါ်လာနိုင်ပါတယ်ယေရှုကပြောတယ်ငါဟာငါ့ရဲ့အသက်တော်မြတ်ကိုသင်တို့လွမြောက်စေဖို့ရွေးငွေအဖြစ်ပေးဆက်ခဲ့တယ်အဆိုတော်လိုင်ယိုနယ်ရစ်ချီကိုဂျယ်ရမီဗိုင်းကရုပ်မြင်သံကြားမှာတွေ့ဆုံမေးမြန်းတာကိုကြားဖို့ပါလေအဆိုတော်ကသူတချင်းဆိုပြီးတော့ပိုက်ဆံနေအများကြီးရှာလာနိုင်ပေမဲ့သူဟာအရင်ဆင်းရတဲ့အတိုင်းဝိုင်းကနေဆင်းသက်လာတာပါတခါတော့သူ့အဖေရဲ့မွေးနေ့မှာသူကတီလောက်ကြီးကြီးတဲ့လက်ဆောင်ကိုပေးခဲ့တယ်အဖေဟာအရင်စိတ်လို့ရှားနေခဲ့တယ်ဒါပေမဲ့အဖေကထုတ်ပိုးထားတဲ့စာရွက်ကိုဖြေလိုက်တော့အထဲမှာနောက်ထပ်ထုတ်ပိုးထားတဲ့စာရွက်တွေပိုများနေတာတွေ့ရတယ်နောက်တလွာထပ်ဖြေတော့လေနောက်ထပ်တော်တော်လေးကြံနေသေးတာတွေ့ရပြန်ရောတီလက်ဆောင်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့တေးလာတာတွေ့ရပြီးသူ့အဖေမျက်နှာဟာလည်းမဲ့လာရောတဲ့ဒီလိုနဲ့တဖြည်းဖြည်းနောက်ဆုံးမှစာရွက်ပပလေးတရက်ပဲတွေ့ရတယ်အဲ့ဒီစာရွက်ပေါ်မှာရေးထားတာကတော့အကျွေးအလုံးဆက်ပြီးပြီဒီတော့သူ့ဖေကအကျွေးဝယ်ကတ်တွေရှင်းပေးလိုက်ပြီလားဆိုတော့ဟုတ်ကဲ့အားလုံးကိုရှင်းပေးလိုက်ပါပြီတဲ့ကားအကျွေးဝယ်ထားတာအတွက်ကောဆိုတော့ဟုတ်ကဲ့ကားအတွက်လည်းရှင်းပေးလိုက်ပါပြီတဲ့အိမ်ဝယ်ထားတဲ့အကျွေးတွေရောဆိုတော့ဟုတ်ကဲ့ပေးပြီပါပြီဖေဖေတဲ့အကျွေးအားလုံးဆက်ပေးလိုက်ပြီတဲ့ယေရှုလုပ်ပေးတာလေအဲ့ဒီလိုပါကားတိုင်းပေါ်မှာအကျွေးအားလုံးဆက်ပေးပြီပြီယေရှုကပြောတယ်တားသည်တင်တို့ကိုလွတ်လျင်တင်တို့ဒီအေကံအမှန်လွတ်ကြလိမ့်မည်လို့ပြောထားပါတယ်ခမရတို့လည်းတကယ်လွတ်မြောက်ကြမှာပါကျွန်တော်မှာတုန်းကလည်းဒီလိုပါပဲလွတ်မြောက်ခြင်းဟာဖြစ်စဉ်တစ်ခုပါ
ကျွန်တော်ခရစ်တော်ကိုလက်ခံခဲ့တဲ့အချိန်မှာတချို့အရာတွေမှာကျွန်တော်ချက်ချင်းလွတ်ချင်းခွင့်ရပြီမယ်တခြားအရာတွေမှာတော့အချိန်ယူရပါတယ်ဒါဖြစ်စဉ်တစ်ခုပါဒါပေမဲ့ယေရှုကလွတ်ချင်းခွင့်ပေးပါတယ်နှစ်ပေါင်း20လောက်ဒီဖျားကြောင်ပြင်မှာထိုင်နေလို့ရှိခဲ့တဲ့ဘီလီနိုလန်ကြောင်စဉ်းစားမိပါတယ်အဲ့ဒီဖျားကြောင်ပြင်မှာထိုင်နေခဲ့ပြီးတနေကုန်အရက်တောက်နေခဲ့တယ်သူဟာအသက်18နှစ်မှာရေတက်ကထွက်ပြေးလာခဲ့ပြီး38နှစ်လုံးလုံးအရက်သမားဖြစ်နေခဲ့ပါတယ်1990မေလ13ရက်နေ့မှာတော့သူဟာမှန်တဲ့ကိုကြည့်ပြီးမင်းဟာငါတကားတွေ့ဘူးတဲ့ဘီလီနိုလန်မဟုတ်ဘူးလို့တွေးမိခဲ့တယ်။သူ့စကလုံးတိုင်းသုံးရမယ်ဆိုရင်သူသခင်ယေရှုခရစ်တော်ကိုအသက်တာထဲဝင်လာဖို့တောင်းခံခဲ့တယ်တဲ့။အဲ့ဒီခဏမှာပဲသူဟာအရက်ဆွဲရနဲ့ချက်ချင်းလွတ်မြောက်သွားပါတယ်။အဲ့ဒီကလေးကအရက်ကိုတစ်စက်တောင်မှမထိတော့ပါဘူး။ဖခင်ကြောင့်လည်းနောက်ဖက်မှာစမတ်ကြကြဝတ်စားပြီးလက်တွေမြောက်လို့ဖခင်ကိုးကွယ်နေတဲ့သူ့ကိုခမည်းတော်မကြာခဏတွေ့နိုင်ပါလေကားထိုးထားတဲ့နေရာမှာတခါသူ့ကိုတွေ့တော့ဘီလီခမည်းအရန်ပျော်ရွှင်နေပုံရတယ်လို့ပြောပြီးတော့ "तू ကဟုတ်ပါတယ်ဘဝဟာအံ့ဩစရာပါနောက်ဆုံးမှာယေရှုခရစ်တော်အဖင်ဘဝရဲ့ထွက်ပေါက်ကိုတွေ့ရှိခဲ့လို့ပါ"တဲ့တတိယရလက်ကကျွန်တော်တို့ဟာလုံလုံခွင့်လွှတ်ခြင်းကိုရနိုင်ကြတယ်ပိမန်တော် तू တွားတယ်ဈေးလည်းလည်းတွားပြီးတရားရုံးကိုလည်းတွားခဲ့တယ်ပေါလုကခရစ်တော်ဤသေးခြင်းအပြင်ကျွန်တော်တို့ဟာဖြောင့်မတ်ခြင်းရနိုင်ပါတယ်တဲ့ဖြောင့်မတ်ခြင်းဆိုတာဥပဒေဆိုင်ရာစကားလုံးဖြစ်ပါတယ်ခမည်းတရားစွဲခံထားရပြီးတရားသေးလွတ်ချင်းခံရရင်ခမည်းဟာဖြောင့်မတ်တော်သူအဖြစ်သတ်မှတ်ခံရပါတယ်ကျွန်တော်ဟာကားတိုင်းကြောင်းကိုနားလည်ရခက်တယ်ဆိုတာပြောပြပါတယ်ယေရှုခမည်းတို့အတွက်သေခံပေးခဲ့တယ်ဆိုတာဒါအရာမြောက်ပါဘူးဒီဥပမာလေးကအားလုံးထဲမှာကျွန်တော်ကိုနားလည်စေဖို့အကူအညီပေးခဲ့တဲ့အချက်ချက်ဖြစ်ပါတယ်လူတစ်ယောက်ကပြောပြတယ်ကျောင်းတစ်ယောက်မှာတငယ်ချင်းတစ်ယောက်ရှိခဲ့တယ်တက္ကသိုလ်အတူတက်ခဲ့ကြတယ်တက္ကသိုလ်မှာလည်းအလွန်ရင်းနှီးတဲ့တငယ်ချင်းတွေပဲနောက်တော့ကိုလန်းကိုလျှောက်ကြတယ်သူတို့အထက်ကတယောက်ကရှေ့နေဖြစ်လာတယ်နောက်တော့တရားသူကြီးဖြစ်သွားတယ်တခြားတယောက်ကတော့ဒူးစရိုက်သားဖြစ်သွားတယ်တနေ့တော့ဒီရာဇဝတ်သားဟာသူ့တငယ်ချင်းဟောင်းတရားသူကြီးရှေ့ရောက်လာတော့တယ်ဒီတော့တရားသူကြီးဘေးကျန်နေချက်ဖြစ်သွားရောဘာလို့လဲဆိုတော့ तू တငယ်ချင်းကိုချစ်ပေမဲ့တရားသဖြင့် तू စင်ရအောင်မဟုတ်ဒီလိုပါပဲဖះလဲဘေးကျန်နှံချက်ဖြစ်ခဲ့ရပါတယ် तू ကျွန်တော်တို့ကိုချစ်ပေမဲ့တရားသဖြင့်စင်ရအောင်မယ်ဟာကွာမင်းဟာငါ့ရဲ့တငယ်ချင်းဟောင်းမယ်ငါမင်းကိုတရေတေလွတ်လိုက်မယ်ဆိုပြီးတရားသူကြီးကမလုံနိုင်တယ်လို့ဖះသခင်လည်းမလုံနိုင်ပါဘူးဒါကြောင့်ဒီပုံဥပမာမှာတရားသူကြီးက तू ကိုတင့်တော်တဲ့တံငွေရိုက်လိုက်တယ်အပြစ်ရှိကြောင်းလဲပေါ်လွင်တယ်အပြစ်နဲ့တင့်တော်တဲ့အပြစ်တံချမှတ်တယ်ဆိုကြပါစို့ပေါင်2000ပါပြည်ရပြီးတော့တရားသူကြီးဟာသူ့ယုံကိုချွတ်ပြီးတခြားတစ်ဖက်ကနေပေါင်2000တန်ချက်လက်မှတ်တစ်ခုရေးပေးလိုက်တယ်။သူကိုယ်တိုင်ပြည့်ရဲ့အခါကိုခြေပေးခဲ့တယ်။ဖခင်သခင်ကကျွန်တော်တို့ကိုခရစ်တော်၌လုပ်ပေးတာလေဒီလိုပါပဲ။ဒီဥပမာကတကယ်တော့မအောင်မြင်ပါဘူး။ဘာလို့လဲဆိုတော့ဖခင်ရဲ့မေတ္တာဒီထက်ကြီးမားလွန်းလွန်းလို့ပါ။ကြခံရမယ့်အပြစ်ဒဏ်ကလည်းဒီတံငွေထက်ပိုပြီးကြီးမားလွန်းလွန်းလို့ပဲ။တံပိုးကချက်လက်မှတ်တစ်စောင်ရေးတာထက်ပိုပြီးတာလွန်မြတ်မားလွန်းနေ။အဲ့ဒီတံပိုးကကားတိုင်းပေါ်ကယေရှုရဲ့အသက်တော်ပဲဒီမှာပြောချင်တာအပြစ်ရဲ့အခါကိုပေးပြီးပြီဒါကြောင့်ကျွန်တော်တို့ဟာလုံးဝအပြစ်လွတ်ခြင်းရနိုင်တယ်ဆိုတာပါပဲပြီးတော့စရုပ်ထအနေနဲ့ကျွန်တော်တို့ဟာဖခင်ရဲ့မိသားစုဝင်ဖြစ်လာနိုင်တယ်ဒါဟာမိသားစုရဲ့မြင်ကွင်းမှာအပြစ်ရဲ့အမျက်နဲ့ရလဟာဆက်ဆံရေးပျက်စီးသွားခြင်းဖြစ်တယ်မိဘနဲ့တာသမီအဆက်ပြတ်သွားတယ်လို့မျိုးပေါ့ခမည်းတစုံတယောက်နဲ့ဆက်ဆံရေးမပြေလည်တော့ရင်တစ်ဖက်လူရဲ့မျက်လုံးကိုခမည်းမကြည့်ချင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ခမည်းနဲ့သူ့အကြမ်းမှာအစိတားတစ်ခုခုရှိနေလို့ပါပဲ။ကားတိုင်းရဲ့ရလက်ကတော့ဖះနဲ့ပြန်လဲတင်းမြက်လာတဲ့ဆက်ဆံရေးတစ်ခုဖြစ်လာနိုင်ခြင်းပဲ။ရှင်ပေါလုကကောရင်သဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်19မှာဖះသခင်သည်ခရစ်တော်အထဲ၌ရှိလျက်ရန်ကိုငြိမ့်စေ၍လို့ရေးထားပါတယ်။ခမည်းနဲ့ကျွန်တော်တို့ပါတစ်ဖက်ကကြည့်ရင်ရက်ဆက်ကြမ်းကြုတ်တယ်ဆိုပြီးယူဆနိုင်ပါလေတကယ်လို့ဖျားသခင်ဟာကျွန်တော်တို့အပြစ်တွေအပြစ်မဲ့တဲ့ယေရှုကိုမစီမဆိုင်တေခိုင်းမယ်ဆိုရင်ရက်ဆက်ကြမ်းကြုတ်လွန်ပါလေဒါပေမဲ့ကျမ်းစာဟာပြောထားတာဖျားသခင်သည်ခရစ်တော်အထဲ၌ရှိနေလျက်တဲ့ဒါကြောင့်အရင်အပတ်ကဟောပြောချက်ဟာတိတ်အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ယေရှုဟာဖျားသခင်မဟုတ်ခဲ့ဘူးဆိုရင်ဒါပေမဲ့ဖခင်သခင်ကယေရှုအထဲမှာရှိခဲ့တယ်။ခမည်းနဲ့ကျွန်တော်အတွက်အသေးခံဖို့ဖခင်သခင်ဟာတားတော်ယေရှုခရစ်တော်အသွင်နဲ့ဆင်းသက်လာခဲ့တယ်။
တောင်ဖျားသခင်နဲ့ကျွန်တော်တို့ယံငိမ့်နိုင်ပါတယ်ဖျားနဲ့ကျွန်တော်တို့ယံငိမ့်ချိန်မှာတခြားသောဆက်ဆံရေးတွေကလည်းပြန်လည်တင့်မြတ်သွားပါတယ်အယ်ဖာမှာကျွန်တော်မျက်နှာရတဲ့အချက်တွေတွေကတစ်ချက်ကတော့လင်းနေမြားတွေတခါတလေမိဘနဲ့တာသမီဆက်ဆံရေးတွေပြန်လည်တင့်မြတ်သွားခြင်းပါပဲဖျားကကျွန်တော်တို့ချစ်တယ်ဆိုတာခရိယန်တည်င်းစကားရဲ့ဗဟုချက်ဖြစ်တယ်။ "तू ဟာခမည်းတော်ကိုကျွန်တော်ကိုပါချစ်တယ်"ပေါလုကဒါကိုဂလာတိဩဝါဒစာအခန်းကြီးနဲ့အငယ်20မှာ"တားတော်သည်ငါ့ကိုချီ၍ငါ့ဖို့ကိုကိုကိုစွန့်တော်မူ၏"ရဲ့တူးချင်းစီအတွက်ဖြစ်ပါတယ်။ခမည်းဟာဒီလောကကြီးထဲမှာတယောက်တည်းရှိခဲ့မယ်ဆိုရင်တော့ယေရှုခမည်းအတွက်သေခံပေးခဲ့ဦးမှာပါ။ယေရှုကျွန်တော်အတွက်အသေးခံခဲ့ပြီဆိုတာကိုနောက်ဆုံးကျွန်တော်နားလေသဘောပေါက်လိုက်ချိန်ဟာလိုလားချက်အသက်တာလုံးဝပြောင်းလဲခဲ့တဲ့ချိန်ပါပဲ။ဒါပေမဲ့တုံ့ပြန်ဖို့လိုတယ်ဆိုတာတော့ကျွန်တော်သိရှိခဲ့ပါတယ်။ကျမ်းစာကဖခင်ရဲ့တားတော်ယုံကြည်တော်သူပေါင်းတို့သည်သာရတ်တက်ကိုရစေခြင်းကဖခင်သခင်သည်မိမိ၌တပါးသီးသောတားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏တုံ့ပြန်ရမှယုံကြည်ဖို့သူပေးတဲ့လက်ဆောင်ကိုလက်ခံရယူဖို့ပါတက္ကသိုလ်ကတငယ်ချင်းနှစ်ယောက်ဥပမာစီပြန်သွားရအောင်တယောက်ကတရားသူကြီးဖြစ်လာပြီတယောက်ကယာဇဝတ်သားဖြစ်လာတယ်အဲ့ဒီဥပမာမှာတရားသူကြီးကသူ့တငယ်ချင်းကိုချက်လက်မှတ်တစောင်းလာပေးတယ်ဒီလိုပဲဖျားသခင်ကခမရိုးကိုဒီညမှာချက်လက်မှတ်တစောင်ရေးပြီးပေးနေပါတယ်။ဒါကောင်းငင်ပန်ကချက်လက်မှတ်ဖြစ်တယ်။ဒီချက်လက်မှတ်အပြင်ခွင့်လွှတ်ခြင်း၊လွတ်မြောက်ခြင်း၊တန်ရှင်းခြင်း၊ယံငင်းခြင်းနဲ့ထာဝရတည်းရရှိမယ်။ငွေသားပမာဏကတော့ကောင်းငင်ရဲ့ကြွယ်ဝမှုအားလုံးပြီးတော့သခင်ယေရှုကလက်မှတ်ထိုးထားပါတယ်။ကားတိုင်းပေါ်အသေးခံခဲ့တဲ့အတွက်ဒါကိုယေရှုကလုပ်ပေးနိုင်ခဲ့တာပါ။ဒီနေ့ယဆဲတတ်ထားတယ်။ဒီပေးကမ်းမှုကိုသူဒီနေ့မှပြုလုပ်ပါ။လက်ခံသူရဲ့နာမည်မှာကွက်လက်ရှိနေပါတယ်။ခမရိုးနာမည်ဖြည့်ရည်နိုင်အောင်လို့ပါလို့ယေရှုကပြောနေပါလေပြီးတော့လက်ဆောင်တစ်ခုခမရိုးပေးနေတယ်ဒါပေမဲ့ဘယ်တော့မှဖိအားမပေးပါဘူး तू ကျွန်တော်တို့ကိုချစ်ပေမဲ့အတင်းဘယ်တော့မှမခိုင်းပါဘူးမေတ္တာဟာဘယ်တော့မှအကြက်မခိုင်းပါဘူး तू လက်ဆောင်တစ်ခုပေးပါတယ်ကျွန်တော်တို့မှရွေးချယ်စရာရှိတယ်ချက်လက်မှတ်ကိုဖျက်ဆုပ်ပြီးယေရှုတင်တယ်ကျွန်တော်မလိုအပ်ဘူးဒါမှမဟုတ်လက်ခံရယူပြီးတော့ကျွန်တော်အတွက်တေခံပေးလို့ကျေးဇူးတင်တယ်လို့ပြောနိုင်ပါတယ်ဆန်နေမြန်ပြောနိုင်ပါတယ်တကယ်လို့များကျွန်တော်တို့ထဲမှာစူတောင်းကျင်တဲ့သူတစုံတစ်ယောက်ရှိမယ်ဆိုရင်တိတ်ဆိတ်ငြိမ်သက်စွာဒီအချိန်ကိုအသုံးပြုခြင်းပါတယ်ဘာလို့လဲဆိုတော့စူတောင်းခြင်းနဲ့ဒီလက်ဆောင်ကိုလက်ခံရယူနိုင်လို့ပါဒါကိုဖြစ်နိုင်အောင်လုပ်ခြင်းပါတယ်ဒီညမှာဒီလက်ဆောင်ကိုလက်ခံရယူလို့သူတစုံတစ်ယောက်ရှိခြင်းရှိပါလိမ့်မယ်ကျွန်တော်အနေနဲ့စိတ်မကောင်းပါဘူးကျေးဇူးတင်ပါတယ်ကျေးဇူးပြု၍ဆိုတဲ့စကားလုံးနေနဲ့ယုရှင်းနဲ့ဆူတောင်းချက်တခုကိုတောင်းလိုပါတယ်။ဒါဟာယုံကြည်မှုဖော်ပြတဲ့နည်းလမ်းပါ။ခမည်းကြိုက်တယ်ဆိုရင်ဒီလက်ဆောင်ကိုလက်ခံရယူနည်းတခုပါ။တကယ်လို့ခမည်းတို့အစင်သင့်မဖြစ်သေးဘူးဆိုရင်ဒီသင်ခန်းစာမှာအချိန်အများကြီးရှိအောင်မှာဖြစ်လို့အခွင့်အရေးတွေအများကြီးရအောင်မှာမလို့ဖိအားပေးခံရတယ်လို့မခံစားစေချင်ပါဘူး။ဒါပေမဲ့ခမည်းတို့ဒီညမှာပဲဆူတောင်းခြင်းနဲ့ဆိုရင်အတန်မထွက်ပဲစိတ်ထဲကနေဒီညမှာဆူတောင်းလို့ရပါတယ်။တန်ထွက်ဆူတောင်းခိုင်းပြီးခမည်းတို့ကိုအရှက်ကွဲအောင်မလုပ်ချင်ပါဘူး။ဒီလိုစိတ်ထဲကနေဆူတောင်းပြီးဖះရဲ့လက်ဆောင်ကိုလက်ခံရယူစေချင်ပါတယ်ခမရိုးနှလုံးသားထဲကနေဒီစကလုံးတွေကိုလိုက်ဆိုပေးပါသခင်ယေရှုဖះကားတိုင်းပေါ်တွင်ကျွန်ုပ်တို့အသေးခံပေးသောကြောင့်ယေရှုတင်ပါ၏ကျွန်တော်ဘဝ၌မှားမိခဲ့သောအရာများအတွေ့နောင်တရပါ၏ကျွန်တော်မှားယွင်းသည်ဟုသိသမျှသောအရာများအားလုံးမှယခုလှည့်ပြန်လာပါပြီကိုယ်တော်ဤခွင့်လွှတ်ခြင်းလက်ဆောင်ကိုလက်ခံရယူပါ၏ကျွန်ုပ်တို့ကားတိုင်းပေါ်တွင်ကိုတော်ပြုခဲ့သောအရာများကိုယုံကြည်ကိုးစားပါ၏ကျွန်ုပ်တောင့်တနေသောဘဝကိုဥဆောင်နိုင်ရန်ခွန်အားပေးဖို့ကျွန်ုပ်အားကိုတော်ဤတန်ရှင်းသောဝိညာဉ်တော်ဖြင့်လာရောက်၍ပြည့်စေတော်မူပါယေရှုတင်ပါ၏သခင်ယေရှုAmen.